အားလုံးပဲမင်္ဂလာပါရှင်3 season entertainment ရဲ့ I'm Believe Myself program နေပြီးကြိုဆိုလိုက်ပါတယ်ရှင်။အဲဒီလို I'm Believe Myself program မှာဂီတလောကထဲမှာနှစ်ပေါင်းများစွာကျင်လည်ခဲ့ပြီးတော့တေးသချင်းတွေအများကြီးဖန်တီးထားခဲ့တဲ့ artist Juicy နဲ့အခုလိုပဲတွေ့ဆုံမြင်တော့မှာဖြစ်ပါတယ်ရှင်။မောင်သူ့ကိုညီမလို့မောင်လို့ခေါ်သူ့နာမည်ကတော့မြတ်တူပါသူကအခုနော် Elephant နဲ့ပေါ့ခန်းစားကြည့်ဆိုတဲ့တချင်းအနေနဲ့ဒီအခု I'm Believe Myself program ကနေပြီးတော့ဗောနော်ပရိသတ်ကြီးအတွက်ကိုအမှတ်တရစကားလေးပြောပြပါအောင်ရှင်ဟုတ်ကဲ့ပါပရိသတ်ကြီးလည်းကိုဝါဒနာပါတဲ့ဘယ်လုံးမဆိုပေါ့လူပညာပဲဖြစ်ဘယ်လုံးမဆိုမစုံမနစ်ပဲနဲ့ဇွဲတန်တန်နဲ့ကြိုးစားပြီးအားထုတ်ပြီးနောက်ဆုံးတော့စိတ်သက်ကောင်းမှုစေတနာပြည့်နေလုပ်မယ်ဆိုရင်ဘယ်လုံးမဆိုအောင်မြင်ပါပါခုလိုဖြေချပေးတဲ့ကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီ I Believe Myself program ဟုတ်ကဲ့ပါရှင်ဖွဲ့သားများပါဟုတ်ကဲ့ပါအကိုတို့ဗန်လည်းဒီထက်အောင်မြင်ပြီးတော့စိတ်ကြိုက်ဖန်တီးနိုင်ပါစေလို့ဆုမွန်ကောင်းတောင်းပန်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာI'm Believe Myself program ကိုစောင့်ကြည့်နေကြတဲ့ပရိသတ်တို့လည်းစိတ်ဓာတ်ခွန်အားတွေရရှိပြီးမိမိတို့ရဲ့ရည်မှန်းချက်ပန်းနိုင်စီကိုအမြန်ဆုံးရောက်ရှိနိုင်ပါစေလို့ I'm Believe Myself program ကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်ရှင်။